အားလုံးပဲယူကျမှာရှိကြတဲ့ဒုတိယဝန္ဒနာရှင်ချမိတ်ဆွေအကိုမတွေညီကောင်မောင်နှမတွေအားလုံးပဲတုတ်တယောက်မကြံမင်္ဂလာပါအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်ပြည့်စုံသောနေ့ရက်ကလေးတွေကိုအကိုမတွေအားလုံးပဲပိုင်ဆိုင်နိုင်ကြပါစေဗီဒီယိုဖိုင်လိုက်ရှုကြည့်ရှုအပြုဝင်ရတဲ့အကိုမတွေအားလုံးတုတ်တယောက်မကြံနော်ကျွန်တော်တို့ဒုတိယကိုတွေ့တိုင်းမြင်ထိုးတိုင်းပေါက်တဲ့အကူမတွေအားလုံးပဲဖြစ်ကြပါစေလို့ကိုနိုင်ရဲ့ video file live show လေးစတင်ခြင်းအနေနဲ့အမျိုးတွေအားလုံးဥစွာပနာမလေးကျွန်တော်ဘက်ကစုမုံကောင်းလေးကျွန်တော်တောင်းပေးလိုက်ရပါတယ်အခု video file live show ကိုကြီးကျူအားဖြင့်ဝင်ရနေတဲ့အကူမတွေညီကောင်နှမတွေအားလုံးကျွန်တော်ရဲ့ဒုတိယကိုနိုင်ဆိုတဲ့ YouTube channel လေးကို subscribe လေးတွေမနှက်ရသေးဘူးဆိုရင်အားလုံးပဲတုံးတယောက်မကြံကိုစီပြီး subscribe လေးတွေဝိုင်းဝန်းပြီးတော့နှက်ပေးပါsubscribe နဲ့ပြီးသားမိတ်ဆွေကိုမတွေအားလုံးကကျွန်တော်ရဲ့ယခုဗီဒီယိုဖိုင်လေးကိုတက်နိုင်သမျှလေးကိုတို့တယောက်တည်းမြင်ပြီးကိုတို့တယောက်တည်းတွေ့ပြီးကိုတို့တယောက်တည်းရတာအထောက်ကိုမကြည့်ပဲနဲ့အများမြင်ပါစေအများတွေ့ပါစေအများပေါက်ပါစေအများရပါစေဆိုတဲ့စိတ်ဆန္ဒလေးနဲ့ share လို့ရမယ့်နေရာလေးတွေမှာမိတ်ဆွေများအားလုံးပဲတို့တယောက်မကြံ share ပေးပါမျှဝေလို့ရမယ့်နေရာလေးမှာအားလုံးပဲတို့တယောက်မကြံမျှဝေမှုလေးတွေပြုလုပ်ပေးကြပါလို့ကိုတိုင်းဘက်ကနေပြီးတော့မိတ်ဆွေများအားလုံးအထူးမေတ္တာရပ်ပန်ကြအပ်ပါတယ်ဗျာအဒီဗီဒီယိုဘိုင်လိုက်ရှိုးလေးရတော့ဒါကျွန်တော်တို့တောက်ကြနေเนาะကျွန်တော်တို့နောက်ဆုံး update ကျွန်တော်တို့ပွဲသိအားလုံးပဲတည်ကြတဲ့အတိုင်းပဲခုနရဲ့မျိုးတွေအားလုံးပဲကျွန်တော်ဒီတောက်ကြနေတိုင်းမှာပုံမှန်ကျွန်တော်အချွေးချေပတ်တီတလုံးတို့เนาะအချွေးချေပတ်တီတွေတစ်ခွက်ထဲထိုးရမယ်ခဏလေးတွေဒါလေးတွေအားလုံးကိုခုနအမြဲတမ်းကျွန်တော်လိုက်ရှိုးဗီဒီယိုဘိုင်ဒီမှာကျွန်တော်အမြဲတမ်းတင်ပေးပါတယ်ဗျဒီအပတ်မှာလည်းခုနဘက်ကနေပြီးတော့အမျိုးတွေအားလုံးအတော့ကိုကျွန်တော်တင်ပေးသွားမှာဖြစ်ပါတယ်အဲ့တော့ရုံကြည်အားပေးဝင်ရနေတဲ့အကူမတွေအားလုံးပဲ live show ပြီလို့ဖိုင်လေးတီအားလုံးအတွက်အရေးကြီးတာဖြစ်တဲ့အတွက်ကြောင့်မလို့အမျိုးတွေအားလုံးကအစားဆုံးလေးတက်နိုင်ကြများလေးပြီးဆုံးတက်ရောက်ကြည့်ပေးကြပါလို့ကျွန်တော်ဘက်ကလည်းပြီးတော့ပြောချင်တယ်ဗျကျွန်တော်တို့ဒီတောက်ကြနေမှာမျိုးတွေအားလုံးပဲကိုနိုင်ရို့เนาะတောက်ကြကိုနိုင်ရို့လို့เนาะအားလုံးပဲအမြည်ဆွဲတက်ပြီးတော့အားလုံးပဲချီးမွမ်းပြောဆိုရလောက်အောင်ကျွန်တော်တို့တောက်ကြနေမှာဆိုရင်ကျွန်တော်ရဲ့ကဏ္ဍနေသည်လုံးဝမိတ်ဆွေများအားလုံးအတွက်တရားရခိုင်နှုန်းမှာကျွန်တော်99ရခိုင်နှုန်းသိရတဲ့ခဏလေးကိုကျွန်တော်ဘက်ကနေပိုင်နိုင်ရရမှုရှိတော့ပို့ပြီးတော့ရွေးချက်ပေးတာဗျဒါဘာကြောင့်လဲဆိုရင်တော့ကျွန်တော်တို့ဒါတောက်ကြနေသည်ကျွန်တော်နောက်ဆုံးအပိတ်နေလည်းဖြစ်တယ်ကျွန်တော်တို့ပွဲသိမ်းရက်လည်းဖြစ်တယ်နောက်ဆုံးအပိတ်နေကျွန်တော်တို့ပွဲသိမ်းရက်လည်းဖြစ်တဲ့အတွက်ကြောင့်မလို့ကိုနိုင်ကဒါကိုနိုင်ဘက်ကနေပြီးတော့ကိုနိုင်လုတ်ပေးနိုင်တဲ့အတိုင်းဒါလေးကိုကိုနိုင်လုတ်ပေးလိုက်တာတော့အဲ့လိုမျိုးလေးလုတ်ပေးနိုင်ခွင့်ရတဲ့အတွက်ကြောင့်မလို့လေကိုယ်တိုင်အတိုင်းမသိဝမ်းသာတယ်အမျိုးတွေအားလုံးနဲ့ကျွန်တော်ကဒီထက်ကောင်းတဲ့အားလေးတွေနဲ့လည်းကျွန်တော်ဆက်ပြီးတော့သွားနေအောင်ပါပါခဏန်းဆိုတာခဏန်းဆိုတဲ့အရာတော့ဗျာကိုနိုင်မျိုးတွေအားလုံးသိကြတဲ့အတိုင်းပဲကျွန်တော်တို့လေဒီတစ်ချိန်ကျွန်တော်တို့ဒီတပည့်တရက်ထဲနဲ့ဒီတော့ဒီတပတ်ထဲနဲ့ကျွန်တော်တို့ပြီးဆုံးသွားတဲ့အရာတွေတော့မဟုတ်ဘူးကျွန်တော်တို့အများအားနည်းပါတော့ကျွန်တော်တို့ဒီနေ့စဉ်နဲ့အများကျွန်တော်တို့ဒီစနေတနေ့ကနေရလွှဲရပါဗျာကျန်တဲ့အပတ်တွေမှာဖောင်းရမရှိသေးဘူးဗျာနော်ကျွန်တော်တို့နေ့စဉ်နဲ့အများကျွန်တော်တို့တွေရှိနေအောင်ပါပဲရှိနေတဲ့အတွက်ကြောင့်မလို့ကျွန်တော်တို့တွေအောင်ပွဲခံမယ်နောက်အောင်ပွဲခံလည်းအတူတူပဲကျွန်တော်တို့အပြော်တွေကိုဗျာတယောက်တစ်ယောက်ကူးဆက်တယ်နောက်အပြော်တွေတယောက်နဲ့တယောက်ကူးဆက်တယ်လို့ကျွန်တော်တို့ပို့ပြီးတော့လည်းအဆင်ပြေအောင်လို့တယောက်နဲ့တယောက်နဲ့ထိုင်းကြီးပေးကြမယ်ခုနိုင်ဒီအပတ်မှာမိတ်ဆွေများအားလုံးကိုကျွန်တော်တကွက်ကောင်းတွေညည်းရက်ရက်တွေလည်းရှိတယ်ကျွန်တော်တို့ဒီဖောင်းရက်ခံထားတာတော့မှာနော်တကွက်ကောင်းတွေညည်းရက်ရက်တွေရှိတယ်ကျွန်တော်ပတ်သီးတွေထုတ်ပေးရက်ဒီမှာညည်းတဲ့ရက်တွေရှိတယ်နောက်ပြီးကျွန်တော်လေးလုံးအခွေကျွန်တော်ပြောပြထားခဲ့တဲ့လေးလုံးအခွေရလဲနေတိုက်ထဲမှာကျွန်တော်တို့အကွက်လိုက်အကွက်တွေနော်300ဆိုပြီးကျွန်တော်တို့အကွက်ထွက်တဲ့နော်အဲ့လိုမျိုးလဲရှိတယ်နော်အဲ့လိုမျိုးရှိတဲ့အပြင်ကိုအမျိုးတွေအားလုံးပဲနော်ကျွန်တော်ဒီကြာတာပရိတောက်ကြကျွန်တော်နှစ်ရက်အတွင်းရောနော်ကျွန်တော်ဒီလူဟောင်းတွေကိုတော့ကျွန်တော်ဖရီးပေးခဲ့တယ်နော်လူဟောင်းတွေကိုကျွန်တော်ဖရီးပေးထားတယ်ကျွန်တော်ဇာရုပတ်ဒီနေဝင်ရမ်းသမားတွေကိုကျွန်တော်ဖရီးပေးလိုက်တယ်ကျွန်တော်နေတိုက်မိတ်ဆွေကူမတွေအားလုံးကိုတော့ကျွန်တော်1000ဝယ်ချက်နဲ့ကျွန်တော်လူကြီးတရာထိပဲကျွန်တော်လက်ခံပေးလိုက်တာအော်ဘာကြောင့်ကျွန်တော်လူကြီးတရားထိပဲကျွန်တော်လက်ခံပေးတာလဲဆိုရင်ကျွန်တော်ရဲ့ရှင်းပြောရင်ကျွန်တော်ရဲ့ခန္ဓာကိုကျွန်တော်တိတ်ပြီးတော့အဟောမခံနိုင်တော့လို့တော့အဟောမခံရင်လို့ကျွန်တော်တမင်တကာကျွန်တော်လူတစ်ကိုကျွန်တော်ထပ်ပြီးတော့မခေါ်ဘဲနဲ့ကျွန်တော်လူတစ်ကိုတရားနှုံးထားလောက်ပဲเนาะလူတရားလောက်ပဲကျွန်တော်ပေးပြီးတော့ကျွန်တော်လုတ်ပေးမယ်ဆိုပြီးတော့ကျွန်တော်ကုညီပေးနိုင်တာကိုကျွန်တော်လုတ်ပေးတာပါအဲ့လိုပဲမျိုးတွေအားလုံးကိုကျွန်တော်တို့တွေထပ်ပြီးတော့ပြောချင်တာတော့ဒီတောက်ကြနေမှာပေါ့เนาะတောက်ကြနေမှာကိုနိုင်အမျိုးတွေအားလုံးပဲအခုကိုနိုင်ပြောတဲ့ကဏ္ဍလေးတွေဒီလုံးဝမဖြစ်မနေထည့်ထိုးရမယ်ကဏ္ဍလေးတွေဖြစ်တယ်။အခုကြရင်လုံးဝမဖြစ်မနေအကူမတွေအားလုံးပဲဒီတောက်ကြနေမှာကျွန်တော်တို့ပွဲသိမ်းဆော့မယ်။နော်အခုလောလောဆယ်ကတော့ကိုနိုင်7:00အတွက်ကျွန်တော်တီးတက်လေးကျွန်တော်တင်ပေးပါမယ်။နော်7:00အတွက်ကျွန်တော်တီးတက်လေးကျွန်တော်တင်ပေးပါမယ်။ဒါလေးပြီးပါပြီ7:00ပြီးပါပြီဆိုတော့မနက်ဖြန်
นี่แหละไปมาฉันรู้ว่ากันเนี่ยไปเรื่องไหนต้องจะสิ่งที่เราบอกไปลุยลุยไปเลยสุดาหูอยู่ในอารมณ์อารมณ์ไปที่ชาลีสามีก็จีชูอาบีจับบุหรี่ฉันรู้ว่ากันเนี่ยไปเจอเจเน่ฉันรู้ที่อาบ้ามาเนาะฉันรู้ช่วยจีบดีกว่าเนาะฉันรู้ตันนี่กงซาบ้าเบียเนาะช่วยจีบดีกว่าฉันรู้ว่ากันตันนี่กงซานี่เนี่ยทุบไปบ้างไหมช่วยจีบดีกว่าฉันรู้ว่าตันนี่กงซานี่เนี่ยทุบไปไหมฉันรู้ที่เนต้าว่าช่วยจีบดีนี่เนี่ยฉันรู้ตันนี่กงซาทุบไปบ้างไหมကျွန်တော်အခုနေတိုင်းမှာကျွန်တော်အခုဗီဒီယိုပိုင်းလိုက်ရှုကတော့ကျွန်တော် sunlight တမီနစ်ဇီအတွက်တည်တာပဲကျွန်တော်တင်ပြပါမယ်ဗျ။အဲပတ်ဒီတလုံးတည်းဟိုတိတိမိမိပတ်ရဲတဲ့လူတွေတော့ကျွန်တော်တို့ဒီကိုကရှုံးကျွေးရှိတယ်ပဲဆိုပါစို့။တော့ရှုံးကျွေးရှိတယ်ပဲဖြစ်စေကျွန်တော်တို့အမျက်မရသေးဘူးပဲဖြစ်စေတကယ်လို့ကျွန်တော်တို့ဒီရက်အတိုင်းအတာတွေမှာကိုကအမျက်မရသေးဘူးခုနကြီးကျွန်တော်တို့တွေရှုံးကျွေးလေးတွေရှိသေးတယ်ဆိုတော့မိတ်ဆွေတွေကျွန်တော်ထုတ်ပေးတဲ့အကျွေးချစ်ပတ်ဒီတလုံးတည်းဟိုမဖြစ်မနေပါပါ။နော်အကျွေးချစ်ပတ်ဒီတလုံးတည်းဟိုမဖြစ်မနေပါပါထည့်ပြီးတော့စော်ကစားကြပါလို့ကျွန်တော်ဘက်ကနေပြီးတော့ပြောချင်ပါတယ်ထပ်ပြီးတော့လည်းအကောင်းဆုံးလေးတွေကိုကျွန်တော်ရွေးချက်ပြုံးပါနောက်ပြီးတော့ကျွန်တော်တကွက်ကောင်းလေးတွေတကွက်ကောင်းကိုကျွန်တော်ဒီနေ့မှာကျွန်တော်တော်တော်လေးကိုကျွန်တော်အားရကျင်တတ်မှုရှိတယ်ချိန်နေတတ်မှုရှိတယ်နော်ချိန်နေတတ်မှုရှိတယ်အဲ့ဒီတော့ကိုနိုင်ကိုယုံကြည်အားဖြင့်ဝင်ရနေတဲ့အကူမတွေအားလုံးပဲဒုတိယမကြမ်းနော်တေချာလေးထိုးဖို့တော့ပြောချင်တယ်နောက်ပြီးတော့ကျွန်တော်ဇာတို့ပတ်တင်းနဲ့မွေးကနန်းသမားတွေနော်ဇာတို့ပတ်တင်းနဲ့မွေးကနန်းကျွန်တော်ဒီအပတ်မှာကျွန်တော်ဘိုလ်ရူးမကျွန်တော်ဂျာတာပလီမကျော်ခေါ်တယ်ကျွန်တော်ရဲ့ကြာတာပြေးမကျော်ခေါ်ထားတဲ့ကျွန်တော်ဇာတို့ပတ်တီးကကျွန်တော်မထွက်သေးဘူးမထွက်သေးဘူးဆိုတဲ့အတွက်ကြောင့်မလို့ကျွန်တော်ပြောချင်တာတော့အမျိုးတွေအားလုံးပဲဟိုကျွန်တော်အဲ့ဒါကိုတော့ကျွန်တော်ဒီနေ့မှာမိတ်ဆွေများအားလုံးအတော်ကိုကျွန်တော်ကြာတာပြေးတောက်ကြတော့ကျွန်တော်အခွင့်အရေးလေးကိုကျွန်တော်ဖရီးပေးခဲ့တယ်ဆိုတာကျွန်တော်အဲ့ဒီဇာတို့ပတ်တီးနဲ့မွေးကနန်းသမားတွေကျွန်တော်အဲ့လိုမျိုးလေးတွေရှိလို့တော့ကျွန်တော်ဖရီးပေးခဲ့တာတော့ဒါကြောင့်မလို့ဇာတို့ပတ်တီးနဲ့မွေးကနန်းသမားတွေအားလုံးကျွန်တော်ရှိမှလာပြီးတော့ဟိုနောက်ပုံမှန်အတိုင်းပဲအဖွဲ့ဝင်ပြီးတော့ကစားတဲ့အကူမတွေအားလုံးရှိတယ်။အဲ့ဒီအကူမတွေအားလုံးကတော်တော်အရှုံးမနာဘူးဆိုတာအဲ့ဒါတွေပါတယ်။ဘာလို့အဲ့ဒါတွေပါလဲဆိုတော့ကျွန်တော်ကဒီနေ့တိုင်းမှာလည်းကျွန်တော်ကြိုက်နေတတ်တဲ့ခဏလေးတွေရှိတဲ့အခါချိန်ခါမျိုးကြရင်ကြိုက်နေတတ်တဲ့ခဏလေးတွေတွေ့တဲ့အခါမျိုးကြရင်ကျွန်တော် message ကနေပြီးတော့ကျွန်တော်ပြန်ပေးပေးတာလေ message ကပို့ပေးပေးတာလေရှိတယ်။နော်နောက်ပြီးတော့ကျွန်တော်ဒီအခွေခဏလေးတွေကျွန်တော်စိုက်ရပြီဆိုရင်လည်းကျွန်တော်ရဲ့အဖွဲ့ဝင်ကစားသမားတွေအားလုံးဆိုကျွန်တော်ဖရီးပဲပေးတာကျွန်တော်အထပ်ပြီးမခေါ်ဘူးကျွန်တော်မက်ဆေ့ချ်ကပို့ပေးတာတွေအဲအဲ့လိုမျိုးလေးကျွန်တော်လုတ်ပေးတဲ့အတွက်ကြောင့်မလို့နော်အဲ့ခဏလေးတွေကလည်းကျွန်တော်အောင်မြင်မှုတွေရရှိတဲ့အတွက်ကြောင့်မလို့အရှုံးတော့မနာဘူးကျွန်တော်ဒီ၅ဆက်လိုက်၅ဆက်လိုက်ရှင်တဲ့မိတ်ဆွေတွေအားလုံးပဲပြောချင်တာတော့ကျွန်တော်တို့၅ကတော့ like လို့တော့ရပါတယ်မနက်ပိုင်းမှာကျွန်တော်တို့၅ဆက်ကလေးတော့ရှိတယ်၅ဆက်ရှိတယ်ဒါပေမဲ့ကျွန်တော်ကတော့ကျွန်တော်ဂျာတာပရိမကျော်ထုတ်ထားတာနေတိုက်အနေနဲ့ပဲကစားပါကျွန်တော်ဇာတို့အနေနဲ့တော့ပြီးတော့မမတ်ပါနဲ့တော့ငါ့ကိုအမျိုးတွေအားလုံးပဲကစားခြင်းနဲ့ဆိုရင်နေတိုက်သဘောအနေနဲ့ပဲကစားဖို့ကျွန်တော်ဘက်ကနေပြီးတော့ပြောခြင်းတယ်ကျွန်တော်ဒီတောက်ကြနေမှာ share လုပ်ပေးမယ်တောက်ကြနေမှာကျွန်တော်ထုတ်ပေးတဲ့เนาะခဏန်းနေအကွက်တွေအားလုံးကိုကိုနိုင်အမျိုးတွေအားလုံးဘက်ကနေပြီးတော့ထိုးပါเนาะတောက်ကြနေမှာကျွန်တော်ထုတ်ပေးမယ်ထုတ်ပေးမယ်ခဏန်းနေအပိုင်းနိုင်ရရတာလေဆိုရအရာလေးတွေအားလုံးကိုကျွန်တော်ထုတ်ပေးမယ်ခဏလေးတို့လည်းကျွန်တော်ပြေးပေးမယ်အဲ့ဒါလေးတွေကိုပဲတည်တည်ချာချာဒီဇိုင်းမမှန်အမျိုးတွေအားလုံးဘက်ကနေပြီးတော့အာရုံစိုက်ပြီးတော့ထိုးပါဒါစီကျွန်တော်ရှိမှာအဖွဲ့ဝင်ကြီးကစားတဲ့လူရှိတယ်လို့အဖွဲ့ဝင်ကြီးကစားတဲ့လူရှိတယ်အားလုံးအတွက်ကိုပြောတာပါနော်အားလုံးပဲအဆင်ပြေစေဖို့အတွက်ကိုကျွန်တော်ဘက်ကနေပြီးတော့ပြောပေးခြင်းဖြစ်ပါတယ်ဆက်ပြီးတော့လည်းကျွန်တော်တို့သွားမှာနော်ကျွန်တော်တို့ကဒီတပတ်ထဲနဲ့လည်းတပတ်တာရှိနေတဲ့လည်းကျွန်တော်ကုံဆုံးသွားတာမဟုတ်ပြီးမှမဟုတ်သေးဘူးအဲ့တော့ကျွန်တော်နောက်ဘတ်ရက်တွေလည်းလာမယ်ကျွန်တော်အခုလောစီရတော့ကျွန်တော်ဒီတောက်ကြနေ7 night 10 minute စီမှာ7 night 10 minute စီမှာမျိုးတွေအားလုံးပဲကျွန်တော်ပြောထားတယ်เนาะကျွန်တော်ဒီဘူပရိတ်ကြပြီးသွားတယ်ဘူပရိတ်ကြပြီးလို့ကျွန်တော်ဖောင်းပြီးတရက်ရှိမယ်ဖောင်းပြီးတရက်မှာကျွန်တော်တို့အပူးနဲ့เนาะကျွန်တော်ပြောခဲ့တယ်ကျွန်တော်အပူးနဲ့ညီကိုရှိမယ်เนาะအပူးနဲ့ညီကိုရှိမယ်ကျွန်တော်ပြောခဲ့တယ်ကျွန်တော်ညီကိုပို့ပြီးတော့အာတီသားကြိုက်သွားတာဒီနေ့မှာเนาะညီကိုပို့ပြီးတော့ကြိုက်သွားတာတို့ပဲမဲ့ကျွန်တော်တို့အပူးကလည်းထွက်တယ်ထွက်တော့လည်းကျွန်တော်ရဲ့တစ်နှစ်သုံးကျွန်တော်အခွေပေးတယ်အဲ့တနေ့တော့အခွေတဲ့ရမှာကျွန်တော်တို့အပူပါခွေပါဆိုပြီးတော့ကျွန်တော်6ကွက်ပေးရ6ကွက်ပေးတဲ့ခဏနေ့ရမှာကျွန်တော်တစ်တစ်ဆိုပြီးကျွန်တော်ထွက်တာကျွန်တော်မနာကတော့ကျွန်တော်စပေးတဲ့မနာပိုင်းမှာပဲကျွန်တော်စထွက်တာဖြစ်တဲ့အတွက်ကြောင့်မလို့ဟိုတချို့ကိုမတွေအားလုံးပဲအမြတ်နေတာတို့ပါလို့ပြောကြတာရှိတယ်တော့တချို့ဆရာကြီးကျွန်တော်တို့ကဒီအစနှစ်ပဲမှတ်လို့ကျွန်တော်တို့တပေါင်းဘလောက်တော့ပေါက်တယ်ကျွန်တော်9000ဘလောက်တော့ပေါက်တယ်ဆိုတော့မိတ်ဆွေတွေအဲ့လောက်ပဲပေါက်တယ်ဆိုတော့မိတ်ဆွေအားလုံးရှိတယ်ကျွန်တော်ဒီညနေပိုင်းလောက်မှာကြာလို့ကတော့ကျွန်တော်တို့တော့ဟာ2000မို့3000မို့ပေါက်မယ်လူတွေကြီးပဲအဲအဲ့ဒီတော့ကြောင့်မလို့ကျွန်တော်ချက်ပြီးတော့အခုမတွေအားလုံးတော့ကိုရွေပြီးတော့ကျွန်တော်ခဏလေးတွေကိုကျွန်တော်လုတ်ပေးထားပါတယ်အဲလုတ်ပေးထားတဲ့ခဏလေးတွေဒီအားလုံးပဲတည်တည်ချာလေးကြည့်ပါချိုင်းနေတတ်မှုရှိမှခုနကရောယုံကြည်တယ်ဆိုမှလိုက်ပြီးတော့စော်ကစားပါယုံကြည်မှုမရှိရင်တပြားတစ်ချက်ဖိုးမှအကုန်ကြခံစရာမလိုသလိုတပြားတစ်ချက်ဖိုးမှလည်း
ทูเสียมันรู้ว่าอุบยานเนาะกูน่าอยู่มาช่วยมาทูบ้านเนี่ยช่วงจีมุ่ยสีเลยส่วนเนาะไล่ช่วยเลยอู้ไล่ละมาเลยในบีโรตีดีช้าๆแต่ใช่ไหมมาเลยทูจ้าวจันโอปะกับพี่โอจิมาเลยแบบแกอุบยานตาตัวจันโอคันนั้นเลยอุซาบีโรพี่โอบีบารมีจันโอรู้ดีเต้าจานเนี่ยตัวจันโอลงไม่ปฏิเลี้ยวจันโอเชียงโนพี่โอบีมาแบบลงไม่ปฏิเนี่ยปัจเจเนกูมาเลยลงไม่ปฏิเนี่ยปัจเจเนสุดเลยกูมาเลยอารมณ์อารมณ์มาจันโอที่สนามจะมีนิสัยตีแต่บ้าชิบันชิบันดีตรงย่าไปตรงย่าไปดีบ้าเนาะชิบันชิบันดีจันโอรู้ตรงย่าไปตรงย่าไปดีชิจายเนี่ยแต่ไม่สวยเลยชิโกบ้าบ้าตรงย่าใจเนี่ยแต่ไม่สวยเลยตรงย่าบ้าบ้าเนาะชิจายเนี่ยแต่ไม่สวยเลยชิโกบ้าบ้าตรงย่าใจเนี่ยแต่ไม่สวยเลยตรงย่าบ้าบ้าเนาะจันโอรู้จันโอเย่ไล่ช่วยเลยอาสาส่งเลยจีบเราจะนอนไล่ชูปีรูไปปีส่งจีบมาอยู่เลยอารมณ์ตัวไอ้ปฏิณลงเนี่ยมาจะนอนช่วยจีปฏิณลงจะนอนอยู่ปีบ้านไม่จบปีบ้านไม่เปียตะกวาก้อนนี่เนี่ยทุ่งเนี่ยสุดเลยกูมาเลยตะกวาเนี่ยน้อเด็กตะกวาก้อนนี่เนี่ยทุ่งเนี่ยสุดเลยกูมาเลยอารมณ์ไหมจะนอนรู้ชิเซ่สุดเลยกันนั้นตะกวาเที่ยวทูบ้าน้อชิเซ่ตรงยาชิน้อชิเซ่ตรงยาชิจะนอนชิเซ่ตะกวาเที่ยวทูบ้าดูไม่งั้นอะไรเลยจะนอนพี่ออกไปบ้านไหมดูไม่เนี่ยจะนอนเช่นเนี่ยปัตตานีทั่วไปได้กันอะไรดีสิบ้านไหมเช่นเนี่ยปัตตานีไม่ช่วยแม่อารมณ์ไหมเช่นเล่เช่กูเช่งาเช่นเล่เช่กูเช่งาจะรู้ตรงย่าเนี่ยปัตตานีตรงย่าเล่ตรงย่ากูตรงย่างาตรงย่าเล่ตรงย่ากูตรงย่างาเช่นเล่เช่กูเช่งาดีกันอะไรดีอารมณ์อะไรว่ามีอะไรอารมณ์ไหมไม่ใช่มันเนี่ยแท้ทุกอันไหมจะรู้ดูไม่งั้นอะไรดีไหมเช่นอะไรแบบอ๋อดูไม่งั้นอะไรดีไหมเช่นอะไรเขาพี่เบียจันโอรู้เช่นเนี่ยพัฒน์ลูกตะควาก้องจันโอพี่เบียไปบ้างไหมเนาะเช่นเนี่ยพัฒน์ลูกมีอะไรอารมณ์ไหมตะควาก้องเลยที่ปาลีพิมเลยส่วนจันโอรู้เช่นเนี่ยพัฒน์กูน่ามีอะไรอารมณ์ไหมจันโอรู้ชิคงสูเรกันนั่นดีจันโอรู้ตะควาก้องมาเช่นเนี่ยพัฒน์จันโอรู้ชิคงสูเรกันนั่นดีจันโอรู้ตะควาก้องมาจันโอรู้ตงยานเนี่ยพัฒน์จันโอรู้ตงยานเจสูเรกันนั่นดีจันโอรู้ตะควาก้องมาเอาไปเนาะตงยานเจสูเรกันนั่นดีจันโอรู้ตะควาก้องมาอะคุยอันนี้เนี่ยทุ่งเนอควยเนเน่โทเจเน่ဆိုတော့မိတ်ဆွေတွေเนาะอควยเนเน่ဆိုရင်တော့ကိုနိုင်အကြိုက်ကလေးကိုကျွန်တော်ပြောပြပါမယ်เนาะကိုနိုင်အကြိုက်ကလေးအနေနဲ့မျိုးတွေအားလုံးပဲကျွန်တော်ကတော့အควยကနန်းဆိုရင်ကျွန်တော်1နှစ်3အควยကိုကြိုက်ပါတယ်အပူလုံးကထည့်ကြမလို့ပါဘူး1နှစ်3အควยထိုးပါ1နှစ်3ကိုခွေပြီးတော့ပဲထိုးပါเนาะကဲဒါဆိုရင်ကျွန်တော်ဒီနေတိုက်အတွက်ကိုကျွန်တော်ကနန်းလေးပြောတာဆုံးပြီကျွန်တော်အကြွေးကြည့်ပတ်ပြီးတော့ကြည့်အောင်မယ်အားလုံးပဲ live show လေးကိုအစပြီးဆုံးတဲ့အချိန်ကြည့်ပြီเนาะကျွန်တော်ရှိမှာနော်ငကိုပုံမှန်အတိုင်းပဲနောင်တပတ်အတွက်ဘုံတော်ဦးမကျော်တတိပြဇာတို့ပတ်တီတလုံးရဲ့ဝေကနန်းနှစ်ကွက်ကယ်ကိုအဖွဲဝင်ကြီး1000ခွဲချက်နဲ့လာပြီးတော့ဝင်လို့ရပါပြီလူအောင်မိတ်ဆွေအားလုံးဟာလူသစ်မိတ်ဆွေအားလုံးဟာအကုန်လုံးကိုကျွန်တော်လက်ခံပေးမယ်တို့ပေမဲ့တခုတော့ရှိပါတယ်ကျွန်တော်ကနန်းကိုအဟောမခံနိုင်တာဖြစ်တဲ့အတွက်ကျွန်တော်ရဲ့လူအောင်မိတ်ဆွေတွေအလေးကိုတော့ကျွန်တော်အကုန်လုံးလက်ခံပေးပါမယ်ဒါပေမဲ့လူသစ်မိတ်ဆွေကိုမှလေလူသစ်မိတ်ဆွေအကူမရည်ကိုတော့ကျွန်တော်ဘက်ကလူကြီးတရားထိပဲကျွန်တော်ကန့်သက်ထားမယ်လူကြီးတရားကျော်သွားလို့လူကြီးတရားနောက်ပိုင်းကျွန်တော်ကိုဖုံးခေါ်လဲဖုံးခေါ်လဲကျွန်တော်ဖုံးမဲ့ကင်ပေးပါမယ်ကျွန်တော်လက်မခံတော့ပါဘူးဗျเนาะကျွန်တော်လုံးဝလက်မခံတော့ပါဘူးဒါဒီတိအောင်ကျွန်တော်တခါလဲပြောပြပေးကြခြင်းဖြစ်ပါတယ်ကျွန်တော်ဒီကြာသာပလေးနေ့ဗီဒီယိုပိုင်း live show မှာလဲကျွန်တော်တခါလဲအတည်ပေးပြီးသားပါဘာကြောင့်လဲဆိုရင်ကနန်းနေဒီကျွန်တော်တို့တွေကလူအားလုံးကိုဖွင့်ပေးလိုက်မယ်ဆိုရင်ကျွန်တော်ရှိမှာဖောက်ဝင်မဲ့ကစားသမားတွေအများကြီးပဲရှိတယ်ဒါကိုကျွန်တော်တို့လက်ခံလို့ရတယ်တို့ပေမဲ့ကျွန်တော်အဲ့လိုမျိုးဖွင့်ပေးလိုက်တဲ့အချိန်ကကြရင်ကျွန်တော်တို့ကဏ္ဍတွေကအရန်ဟော့သွားတယ်ဆိုရင်ကျွန်တော်ကဏ္ဍတွေမကြပေးတာတော့မထွက်ပေးတာတော့ဒါမျိုးတွေရှိတယ်ဗျ။အဲ့ဒါကြောင့်မလို့ကျွန်တော်ပြောချင်တာတော့အမျိုးတွေအားလုံးကိုကျွန်တော်ရှိမှလူသစ်မိတ်ဆွေတွေအားလုံးနဲ့လူကြီးတရားပဲကန့်သက်ထားတယ်။တရားကြော်သွားလို့ကျွန်တော်ဆက်မရတဲ့မိတ်ဆွေတွေအားလုံးလည်းဘာမှစိတ်မကောင်းမဖြစ်ပါနဲ့ကျွန်တော်တပတ်တာချင်းစီကနေပြီးအောင်မို့နောက်ပတ်မှကျွန်တော်ပြန်ဝင်ပါ။ကျွန်တော်ကတော့လူဟောင်းမိတ်ဆွေတွေအားလုံးတော့ကျွန်တော်ကန့်သက်မရှိကျွန်တော်အားလုံးလက်ခံပေးပါလေ။ကျွန်တော်ရှိမှာနောင်တပတ်ဗုဒ္ဓဟူးမကျော်တတိပြဇာတို့ပတ်ဒီတလုံးရဲ့ကျွန်တော်တို့မွေးကနန်းနှစ်ကွက်ကေကိုကိုနိုင်ရှိမှာအဖွဲဝင်ကြီး1000ခွဲချက်နဲ့ဝင်ရင်ကျွန်တော်တို့ဒီတောက်ကြနေမှာပတ်ရမယ်အကျွေးချေပတ်ဒီနော်တနေကုံစာပတ်ရမယ်အကျွေးချေပတ်ဒီတလုံးရဲ့မိန်ကနန်းတစ်ကွက်သေးရဲ့ကိုနော်မိန်ကနန်းတစ်ကွက်သေးရဲ့ကိုအမျိုးတွေအားလုံးကိုကျွန်တော်လက်ဆောင်အနေနဲ့ပြန်ပြီးတော့ထပ်ထည့်ပေးအောင်မှာဖြစ်ပါတယ်ဗျအဲ့တော့ကိုနိုင်ရေကျွန်တော်တို့ကြိုက်နေတတ်တယ်ကျမတို့ကြိုက်နေတတ်တယ်ကျွန်တော်တို့ယူမယ်ကျမတို့ယူမယ်ဆိုတော့မိတ်ဆွေအကူမတွေအားလုံးပဲကျွန်တော်ရေမူရင်တလုံးနဲ့တော့ဖုန်းနံပါတ်လေးဖြစ်တယ်399 963 8355ဖုန်းနံပါတ်လေးကိုနောက်တစ်ချက်လေးပြပြောပေးမယ်399 963 8355 ဖြစ်ပါတယ်အဲ့ဒီဖုန်းနံပါတ်ဒီကျွန်တော်တို့ဝေလည်းရှိပါတယ် KB လည်းရှိပါတယ်ကိုနိုင်မျိုးတွေအားလုံးပဲကြိုက်နေတတ်တဲ့ထဲကို1000ခွဲချက်ထည့်ရုံနဲ့ကျွန်တော်တို့ဒီအကျွေးချေပတ်တီးတလုံးနဲ့ကျွန်တော်တို့လက်ဆောင်ကဏ္ဍတဲတဲ့ခွက်ကောင်းလေရမယ်တောက်ကြနေအတွက်
จ้าหน้าดูแบบผู้ดูมิจ้าสารุบัดีเนี่ยมึงก็น่าดูเลยเสียงเพลงด้วยมีดาบพี่ตามมาพี่มาเลยพี่ฟอนต์อะไรเลยโอ้น้ำอะไรไม่ช่วยเลยอารมณ์แบบดีบีดูไปเนี่ยโกมันมาจ้าหน้าฟอนต์อะไรเลยเป็นเอาไปทำมาไหมอารมณ์แบบที่ช่วยเยอะสะดวกเลยยาวไปพี่อารมณ์แบบไม่มาไม่เลยอารมณ์เราเชื่อไป